လာပါရှင်ခုချိန်ကစပြီး2023ခုနှစ်ဇူလိုင်လ10ရက်နေ့မနက်ပိုင်းမှာတင်ပြပေးမယ့် Radio NUG ပြည်တွင်းသတင်းကောင်းစင်တွေကိုဖတ်ကြားပေးသွားမှာဖြစ်ပါတယ်။ရက်ဆက်ကြမ်းကြုတ်မှုများနဲ့လူသားမျိုးနွယ်ပေါ်ကျူးလွန်သည့်ရာဇဝတ်မှုများကိုအဆုံးသတ်ဖို့လှုပ်ဆောင်ရလိုအပ်နေတယ်လို့ပြည်ထောင်စုဝန်ကြီးဒေါက်တာဆဆဆိုတဲ့သတင်းနိုင်ငံတကာအနေနဲ့မြန်မာနိုင်ငံအရေးကိုစိတ်ဝင်စားမှုအတွက်ကျေးဇူးတင်တယ်လို့ NUG လူခွင့်ရေးဆိုင်ရာဝန်ကြီးပြောဆိုလိုက်တဲ့သတင်း။ဂျာကန်လဒေသန္တရပြည်သူ့အုပ်ချုပ်ရေးဖော်ဆောင်မှုဗဟုကော်မတီနဲ့တနင်္သာရီတိုင်း AR တိုင်းပဲခူးတိုင်းပြည်သူ့အုပ်ချုပ်ရေးအဖွဲ့များတွေ့ဆုံဆွေးနွေးပွဲကျင်းပတဲ့တဲ့တနင်္သာရီဒေသတစ်ခုလုံးအတွင်းမြေပြင်ရှိစစ်ဘေးရှောင်ပြည်သူဦးရေ 16,000 ကျော်ခန့်ရှိနေတယ်ဆိုတဲ့တဲ့ဂျမစစ်ကောင်စီတပ်နဲ့တိုက်ပွဲကြီးတိုက်ပွဲငယ်ပေါင်း 2,495 ကြိမ်ဖြစ်ပွားခဲ့ပြီးဂျမစစ်ကောင်စီတပ်ဖက်မှတရင်မှု9ဦးဒူရင်မှု9ဦးအပါအဝင်စုစုပေါင်း 2,632 ဦးသေဆုံးခဲ့တယ်လို့KNU ထုတ်ပြန်တဲ့စတဲ့သတင်းတွေအပါအဝင်အခြားစိတ်ဝင်စားဖွယ်ရာသတင်းတွေကိုတင်ပြပေးသွားမှာဖြစ်ပါတယ်ရှင်။